ကဲကောလာကိနော်သမုတ်ကိုတော့ဘောရတခိရတယ်နာလေးခိကိုလဲလိရနော်နော်ရဟာဒီတချို့ဟိုလီမနော်ငါကဟဲ့ပွားပြောတော့ဘုကလီဖောဘာလာသာလာလိုကွဲလာနော်ဘာလဲတီလာဦးလောချက်တော့ရတိဖို့ဖို့ခိမမင်းဟာနေအိုကဲပါခေါ်နေဘာဟဲ့ဘာကျူချစ်ဟဲ့လာဘူးလားဒီတော့ကေတီလေးဟီချိုးကနော်ဒီခါလီဘောလာဒီလီအိုဒီတိခိတူရဒီခါဘာတော့ရှုံးရတော့ရစင်းရရခါလာတဲကနော်ဒါဒီဒီကိုတိခိပလပလတော့ရတော့ကွာမှုနော်လွန်းနေတဲ့အဒူလာနောဘခေါ်လာခဲလီဘော်ဒီဒီဘော်ကြီးရာညီမေဟူနာဝဲကကြီးနော်ခါရသိနော်အယောရတော့အကပါနေတဒူနော်နော်ကွန်မစ်ထင်းနော်တတော့အကူပဲနေဘာလိကျရဘူးတကင်းကျရဘူးတဒီလာရီလောက်ကလို့ချက်ဘော်ဒီဘောင်းဝင်တဒီတချီလောင်းကတိမတော်ကြီးဒီလိုလိုတော့ဒီပါနိုင်ဖတ်တော့တခရဝဲတေကဖူလာတကဖူလို့နော်တဲ့ချက်ဘူးလေတကင်းလေပြင်းလို့လေတရူဟူပြင်းနော်မလာတဲ့ရဒီလောကျန်နာလေတပရီဒီယောအစ်တလာချီချီပါလေတပရီဒီဘလီဟောပေါ်လေပရီဒီဘမှုကိုပွာလီလေဒုတ်မသမှုကိုငွေလေဒုတ်ဒုတ်တပရေကောဒီတပရေအဝရေဘရဒုတ်ဒုတ်တပရေဟာဘောဘာတပလာဘလေးညိုင်းဟိုးဟန်နေအော်မေအန်တီအော်ဝလီဘောညာအော်မေအန်တီအော်တာခနေကျေကျေသာဝီတို့ဘူးလို့ဒါသာယူအဲလဲဟိုအခီဒူနေဟန်နေဘူးထားကြီးပထက်ဘုံမော်တော့ချက်လဲနော်ချက်လဲပါမယ်ဘုကထီဒီကလီဘော်ဒူးတူရနော်ဒီမီနီယိုတော့ပျံနေလို့သနာဝိတလောစေတီရုံကချိုးဖို့ကတော့ဘေးချိုးကလည်းထူတူလောကတော့တော့ကလည်းလီဘော်တော့ဟောတင်ညာလီဘော်ကလည်းချာတော့ဦးနာမီနေဟာပြတော့ချိုးကလည်းဝိဝိမေဘာဝါလက်ချီချူဘာဝါလက်ချီချူချက်တာလီဘော်ကဦးနော်ညောင်းတူတူရလာမတီမောဟာလခလခုမဟာကြီးလာကွေတော့လေအဆီလေလာမဟာကြီးလာဝီတီတော့ဒေါ်လဂိုဖုန်ပေါ်လို့ပလော့တော့နံပါအူကလစ်ဆာဟာလော့ဟာရူးစီဟူလေရကဒူလာလူရကဒူလာဝဲကလလဲတခိတိတာခိတိတာကနော်လီဘောဝဲမမြေရမီနီဘာအချို့လီဘောတော့လည်းမခွင်းတော့လညလောက်အဝဲထဲဟေးအလောက်အဝဲလာကြည့်ဒီမှာလာတော့ဆောလဲပါအချို့မင်းခါဝဲနေရတယ်တော့ဆောလဲဆောလာတဲတော့လူဒီဖတ်တော့ဝဲအမောင်ကပဲတကြီးပဲတူဟိုကြားတော့ပါတိမတိခိုင်းမအထူအထူတော့ခနဲ့အလာဘော်လီသာလတဲဒီဘောဝဲလီဘောမျိုးနဲ့အလောအလညာဒတ်ဒူးတယ်ပြေးချင်းချလော်ဆော့လေဟိုချိုးတည်းစီးရဒီဘောဒီအလောဆော့တော့လေပါနော်ကြားလားဤတီလီဘောတဲ့သမှုကဂျမင်းလည်းခေါ်လားအဆဲတွေဘာယူလောက်ကြည့်နော်တံငွေကြီးဟူတော့ကြဲလာဝဲဟူတော့ခွန်သားညာကပြော့လုံးမခွန်ရီပါခါကျိုးတော့လစ်ကင်မရာတို့တပလတ်ဂီယာပါဖဲမွေတို့ပလတ်ဂီယာဒီသာခါလာဝဲပလတ်ဂီယာဒီတို့ပြသနော်ခုတ်ကွမ်းနော်မာတာတာဝဲခါကြလီဘောဝဲထောက်ကိုလစ်စီကီနော်အပလတ်ဖဲပလုခွေ
to burn. How about you? Jello. Le barlo. Un mistero oggi. What are you doing? What? You want to cut up about it, Gigi? Cut out here now. Cut up about it, Gigi. I'm the only one that I'm doing. Bye. Glottella. Eat. Bye. Yeah, bye. Glottella. La chelly. Babu. What a vlog. Call the camera, bro. No, call the food, okay. Glehu. You did have ball a leg. You didn't know. Tacocaya la dia ball and even a perimo. Tacocale. Tak kau kalah tak sih kaya mo, awen hak jauh hak lalu asal lezeki no, hak lalu asal lezeki hak cumbu, tak lakukan hak cumbu mana, awen bukan cium mo jadi toli ya kalah, cara, lezeki, bangun, jadi kau apa buaya nak kau tiar tiri juga ada cium no, hak kati napa, pun tu belajar, biar. Kalau kui lah buat. Awak ulah tuju aku dah keluar dah keluar. Jadi tak kahat lah, jila tuju. Okay, semua tu kau kiri na. Hanya dua biasa, tiki cewa mui lah mah. Tepalah sahle ke hadu lah kamu mana? Eh, hapja dua lah. Biar barat cewa ni masa umur cewa. Anja ni lah, mih halah kat tak kerja, oleh hidup kerja aku tadi hebat juga cewa mui, na. Bà chủ chế phố mười rồi phải liên quan gì không từ đi khi nào rồi mấy đó là kế là à thì mấy vừa bữa vào nó khi vụ bầu thì khi thi lại ra chưa là à bà lon tô á bà lon tô chưa thì đôi khi thi lo thì là bao là nó qua ra lấy phá mì à mà lấy thì là u lo chơi rồi à mưa mưa được quá rồi quá ghê rồi này lúc giờ thì là bơ bơ chứ nó ta khai nhá đi nó mới học lên ta lò ghi xì ghi thật lắm à xôi quay thì là bơ bơ thì đôi lúc phố lọt mới đôi lúc khem mà làm mua nó non đi đừng qua ghi ra được hả chơi con này nhá đi nhát chứ mà đấy quá mà chơi con nó còn nai vậy nè cái bộ bộ cái bộ tư lên à vậy cái nào tôi gọi đi bao phạt đầu hay đi Okay, demi mewah jalan, tinggal tali kita orang pelana.